နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နဲ့သမ္မတဦးဝင်းမြင့်တို့ကိုလွှတ်ပေးဖို့တောင်းဆိုခဲ့တဲ့ဗြိတိန်နိုင်ငံဆိုင်ရာမြန်မာသံအမတ်ကြီးဦးကျော်စွာမင်းကိုပြီးခဲ့တဲ့2022ခုနှစ်မတ်လမှာစစ်ကောင်စီကရာထူးကဖယ်ရှားခဲ့ပါတယ်။သံအမတ်ကြီးဟောင်းဦးကျော်စွာမင်းကိုအခုအချိန်ထိသူနေထိုင်လျက်ရှိတဲ့လန်ဒန်မြို့ရှိသံအမတ်ကြီးနေအိမ်ကနေဖယ်ရှားပေးဖို့စစ်ကောင်စီကလန်ဒန်မှာရှိတဲ့အကျိုးဆောင်လုပ်ငန်းတစ်ခုကိုငှားရမ်းဆောင်ရွက်နေတယ်လို့သတင်းရရှိပါတယ်။တကယ်လို့ဒီလိုလှုပ်ဆောင်လာခဲ့မယ်ဆိုရင်သူ့အနေနဲ့လည်းဥပဒေအရပြန်လည်ရင်ဆိုင်မှာဖြစ်တယ်လို့ဦးကျော်စွာမင်းက RFI ကိုမဏိကပြောပါတယ်ခင်ဗျာ။တရားရုံးမှာလျှောက်ပြီးမှတရားရုံးရဲ့အမိန့်ရမှာကျွန်တော်ကဖေးရမှာ။တရားရုံးကအမိန့်ရချလိုက်ပြန်ရင်လည်းသူတို့လျှောက်ပြီးလည်းကျွန်တော်ကအယူခံမလို့ရတာပဲ။အဲအဲ့လောဖန်ကလည်းဒီမှုကိုသူတို့ကတော့စစ်တပ်ဘက်ကလိုက်ပြီးမယ်ဆိုရင်တော့သူတို့ရဲ့ reputation ကတော့နည်းနည်းတော့ထိခိုက်သွားနိုင်ရရှိတာ။ဟောဆိုတော့မမကြီးမှလောက်ဖြစ်နေတဲ့အခြေအနေကိုသူတို့မျက်ကွယ်ပြုပြီးတော့ပတ်စံတစ်ခုတည်းနဲ့လုပ်ဝေးမယ်ဆိုတော့သူတို့လက်မခံဖို့ကတော့များတာပေါ့။လက်တော်ရပိုင်းအတွင်းတရုတ်နိုင်ငံရဲ့ဝန်ကြီးဝမ်ဂျီကမြန်မာပြည်မှာဒီမိုကရေစီပြောင်းလဲရေးအစီအစဉ်ကိုပြန်လည်စတင်ဖို့အတွက်တဆိုင်ရအဖွဲ့အစည်းအားလုံးပါဝင်ဆွေးနွေးကြဖို့စစ်ကောင်စီကိုတိုက်တွန်းခဲ့ပါတယ်။တာမကြီးဟောင်းဦးကျော်စွာမင်းကဒါဟာတရုတ်အစိုးရအနေနဲ့တန်တမန်ထုံးစံအတိုင်းပြောရပြောစဉ်တခုမျှသာဖြစ်တယ်လို့ဝေဖန်ပါတယ်။တရုတ်ပြည်ကတော့မြန်မာစစ်တပ်ကိုအစာရရအသိပ်ပြုတာပါပဲ။အခုမှအသိပ်ပြုတော့မှတော့မြန်မာပြည်မှာငြိမ်းချမ်းဖို့အတွက်ကိုလည်းဆွေးနွေးပွဲမှာပဲပြီးမှာ။အဲ့တော့တရုတ်ကလည်းအားပြီးတယ်ဆိုတော့တန်တမန်နီးနဲ့အားပြီးတာပဲ။ဒီလိုပဲပြောရမှာ။နိုင်ငံတကာအရှိမတန်တမန်နီးနဲ့ဒီလိုပဲပြောကြမှာ။အဲ့မဲ့လုတ်တာမလုတ်တာဒီအဓိကတော့စစ်တပ်မှာပဲမူတည်ပါပဲတရုတ်ဝန်ကြီးဝမ်ဂျီပြောကြသလိုတက်ဆိုင်ရအဖွဲ့အစည်းအားလုံးပါဝင်တဲ့နိုင်ငံရေးဆွေးနွေးပွဲတွေမြန်မာပြည်မှာပေါ်လာရေးအတွက်စစ်ကောင်စီကဆောင်ရွက်ပါမလားဆိုတဲ့အချက်ကိုမြန်မာနိုင်ငံရဲ့အကဲခတ်တွေကတန်ရရှိပါတယ်စစ်ကောင်စီအနေနဲ့ CRPH ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ NUG အမျိုးသားညီညွတ်ရေးအစိုးရစသဖြင့်ဒီမိုကရေစီပြန်လည်ရရှိရေးဆောင်ရွက်နေတဲ့အဖွဲ့အစည်းတွေကိုအကျံဖဲ့အဖွဲ့စည်းတွေအဖြစ်သတ်မှတ်ထားပြီးအခုအချိန်ထိဆက်ဆံခြင်းမရှိပါဘူး။ဦးကျော်စွာမင်းကတော့မြန်မာနိုင်ငံရဲ့အဖြစ်ရှာမယ်ဆိုရင်ဒီအဖွဲ့စည်းတွေကိုခြံလှထားလို့မရနိုင်ဘူးလို့ပြောပါတယ်။ဒီအဖွဲ့တွေကိုခြံလှလို့မရ။ဒီသမိုင်းကဖြစ်လာတဲ့ပေါ်ပေါက်လာတဲ့အဖွဲ့စည်းတွေကျွန်တော်တို့ငြိမ်းချမ်းရေးအားလုံးဖြစ်စေခြင်းနဲ့ဆန္ဒအရဖြစ်မယ်ဆိုရင်တော့အားလုံးတော့ခေါ်ရမှာပဲ။ခြံလို့မရဘူး။တော်စုလည်းလုပ်ပြရမှာပဲ။သမ္မတကြီးလည်းလုပ်ပြရမှာ။ဒါမှပဲအားလုံးကအနည်းတရာရှိတဲ့တော့မှာပေါ့အခုလို့ရှင်လို့တော့လို့လို့မရဘူးတမိုင်းဖြစ်လာပြီခုနပြောရဲအားလုံးစကားပြောရမယ်ဆိုလို့ရှိရင်တော့စကားဝိုင်းမှာတော့အကုန်ပါတဲ့နာပေါ့အဲ့ဒီဟာပါပဲအခုချင်းဟိုယုံကြည်မှုတိဆောက်ပြီးမှသွားမယ်လားကြောင့်အဲ့လိုမှမလျှောက်နိုင်ဘူးဆိုလို့ရှိရင်လည်းဥပမာဆိုဘယ်လိုမှဒီအကြောင်းမရဟိုကျွန်တော်ရိုးသားသားပြောရရင်တော့ဒီလူလူမပါတဲ့အတိုင်းပြည်ကိုလည်းစစ်တကတိဆောက်လို့မရဘူးအဲအခုစွန့်ကျင်နေတဲ့ဖွဲ့တွေကလည်းနေပြီးတော့အဲ့တော့မြန်မာပြည်လည်းမသိနိုင်ဘူးတပတ်ကလည်းမသိနိုင်ဘူးတလလည်းမလွယ်သေးဘူးအဲ့တော့ဒီကြားထဲမှာဘာဖြစ်မလဲဆိုတော့ကိုယ့်ရဲ့ဒီကြားတွေပဲကိုယ့်ရဲ့စောင်းသားတွေကိုယ့်ရဲ့ကလေးတွေပဲဒီမှာအဲ့ဒါကိုပြန်ပြီးလို့စဉ်းစားဖို့ကောင်းတယ်ထင်တယ်တမန်ကြီးဟောင်းဦးကျော်သွားမင်းဟာမြန်မာစစ်တပ်မှာဗုံမိုးကြီးတာဝန်ထမ်းဆောင်ခဲ့ရကနေတန်တမန်လောကကိုကူးပြောင်းရောက်ရှိလာခဲ့သူဖြစ်ပါတယ်လက်ရှိစစ်ကောင်စီလက်အောက်ခံအဖွဲ့အစည်းတွေထဲမှာသူ့မိတ်ဆွေတငယ်ချင်းတွေရှိတာမှန်ပါတယ်ဒါပေမဲ့သူဟာဒီမိုကရေစီစနစ်ကိုခိုင်းမာယုံကြည်သူဖြစ်တယ်။ဒီမိုကရေစီနိုင်ငံတွေမှာစစ်တပ်ကနိုင်ငံရေးမှာပါဝင်ပတ်သက်မှုကိုလက်မခံပါဘူးလို့လည်းဦးကျော်စွာမင်းကပြောပါတယ်။အတိုင်းပြည်ကာကွယ်ဖို့ဆိုတော့စစ်တပ်ကတော့မရှိမဖြစ်တော့ပါမှာ။သို့တော်လည်းပဲဘယ်လိုမျိုးအတိုင်းပြည်ကိုဟိုလားဆက်ဆံနေမဆက်ဆံမှုဆိုတော့အဲ့ဒါလည်းမူတည်တယ်။ဒီမိုကရေစီထုံးကားတဲ့နိုင်ငံတွေမှာကြည့်လိုက်လို့ရှိရင်စစ်တပ်ကကာကွယ်ရေးနဲ့ပတ်သက်ပြီးပဲဟိုလားယူလာတယ်။စစ်တပ်ကိုတိုင်းပြည်အုပ်ချုပ်ရေးကဏ္ဍမှာမပြီးတာ။အဲဒါစစ်တပ်ကတခုခုဖြစ်လို့ရှိရင်သူဟိုတိုက်ဖို့ခိုက်ဖို့ပဲဟိုလားတင် जा ထားတဲ့အတွက်ကြောင့်မလို့သူတို့ကတိုက်ဖို့ခိုက်ဖို့ပဲဆက်သားမှာ။ခုနပြောလို့နိုင်ငံရေးသမားတွေလို့ဟိုလားသကွားကမှဖြည့်ရှင်းမယ်ပြောမယ်ဆိုမှမှသူတို့ကမရှိဘူး။အဲတော့ဒီပြည်ကတော့ရှင်းပါတယ်ကျွန်တော်လည်းမယုံကြည်ပါဘူး။နိုင်ငံရေးလောကထဲမှာစစ်တပ်ကဝင်ပြီးတော့လောက်ရမှာကျွန်တော်မဖြစ်ဘူး။ပါနေလို့လေကိုကမလို့နေပေါင်းများစွာရှိနေပြီပြီးမှမပြီးဘူး။တစ်ဆက်တည်းမှာပဲဦးကျော်စွာမင်းကသူဟာမြန်မာပြည်အတွက်သူနီးသူဟန်နဲ့ဆောင်ရွက်နေတာတွေရှိတယ်လို့ပြောပါတယ်အခုဒီမှာအိမ်မနေနေတာလဲကျွန်တော်ကဒီဟာကျွန်တော်နီးနေကျွန်တော်လုံနေတာဗလေဟိုလားဒေါ်စုကိုလှုပ်ရမယ်ကင်မရာကြီးကိုလှုပ်ပြီးတော့မြန်မာနိုင်ငံရှေ့လျှောက်ရအနာဂတ်အတွက်ဟိုလားစီးနေကြပါစကားဝိုင်းကိုတော့ပါလို့ဟာကျွန်တော်ကဒီအိမ်မနေတာဒါတိုက်တွန်းနေတာဟာပဲဟိုအပြင်ထွက်ပြီးတော့လမ်းမှာဆန္ဒပြရတယ်တိုင်းမှာပေါ်ဆန္ဒပြရတယ်ဒါလည်းတပိုင်းနေကျွန်တော်ကူညီနိုင်တယ်များကူညီတယ်ကျွန်တော်ဟိုလားလှုပ်ပေးနိုင်တဲ့ကိစ္စတွေချို့ဟာတွေလှုပ်ပေးတယ်ဦးကျော်စွာမင်းရဲ့သဘောထားတချို့ပါသ
Tugo leshi ni ingani pe shahu chuza ni re sura tenene patabi, sekao sipeka tumpian pioja jaku, letalo, mayashi nine deva ukamia, jono kemang soba, washanan disiga, tempia laibare.